ကျေးဇူးမြန်မာရဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ညီမတို့ကျေးဇူးမြန်မာရဲ့ Top 5 program ကနေပြန်လည်ကြိုဆိုလိုက်ပါရှင်။Top 5 program ဟာဆိုရင်တော့အားလုံးလည်းသိကြတဲ့အတိုင်းပဲ။နေပေကနအတီးတီးကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုရွေးချယ်တင်ဆက်ပေးနေတဲ့အစီအစဉ်ကောင်းလေးဖြစ်ပါရှင်။ဒါကြောင့်မို့လို့ဒီလိုအစီအစဉ်ကောင်းလေးတွေကိုအမြဲတမ်းကြည့်ရှုချင်နေဆိုရင်တော့ကျေ
ကိုလိုနီရဲ့လက်အောက်ကိုကြာရောက်ခဲ့တာကြောင့်မို့ဒါကိုလိုနီခေတ်ကအငွေအသက်တွေဟာလွှမ်းခြုံထားစေပါပဲအဲ့ဒီတဲကမှာပြည်ဦးလယ်မြို့ပါဆိုရင်တော့ကိုလိုနီခေတ်အငွေအသက်တွေအများဆုံးကျင်ရခဲ့တဲ့မြို့လေးဖြစ်ပါတယ်ကိုလိုနီခေတ်ကကျင်ရခဲ့တဲ့ဒါပစ္စည်းတွေအဆောက်အုံတွေကိုလည်းဆက်လက်ထိန်းသိမ်းထားစေဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့အစီအစဉ်မှာတော့ပြည်ဦးလယ်မြို့မှာရှိတဲ
ဒီကောင်းစင်အောင်မှာထော့5ဖြစ်ရွေးချယ်ထားတာကတော့နမ်းမြိုင်ဖြစ်ပါတယ်ရှင်နမ်းမြိုင်လို့ဆိုလိုက်တာနဲ့အိုဟောင်းနေတဲ့တွင်ပြင်လျော်ဝက်စင်ချိန်မှုတွေအပြည့်နဲ့6-6ရာနေရာတစ်ခုကိုမြေရောင်မြင့်ကြမယ်လို့ထင်ပါတယ်တထောင်900တစ်ဆယ့်ခုနှစ်ကတိစောက်ခဲ့တာမို့နှစ်ပေါင်း100ကျော်တက်တန်ရှိနေပြီဖြစ်တဲ့နမ်းမြိုင်ကိုလက်ရှိအချိန်မှာဟိုတယ်အဖြစ်ပြန်လည်ဖွင့်လှစ်ထားပေ
Dutia begin Kango a sweep you be, Credo caught Lule Cotabare. Nemia nipped the bean and made a cheese on garo. The yacht of day, sore a can and better yard to pepy barre. Mamio limbe, go right, don't drink a bullet to really she the low. Toyang Lila get it to the chule, she barre. Nemia hotema, a can don't say job by she be. The town go ya, she said Nakunica. Hotte appears sudden, pulling care up to be. Hotte neck he don't lie you when she tana ye let out my she barre. Goluni kicka, nemme. ကိုလူနီခက်ကနာမည်ကျော်လျော့ဝက်ကိုင်းတစ်ခုရဲ့ခုနာရဖြစ်ခဲ့တဲ့ပရှုကောင်းပြတ်တိုက်အကြောင်းကိုလည်းအားလုံးပဲစိတ်ဝင်စားကြမယ်လို့ထင်ပါတယ်။ခက်မန်ချက်တွေအရစက်သုံးရာစုလောက်မှာစတင်ပေါ်ပေါက်ခဲ့တဲ့လူယူဆရရတဲ့ဘာသာရေးအခြေစိုက် အမေရိကန်ဟာမြို့မြင့်တဲ့ဖုံးတွေအဓိကပါဝင်ခဲ့တဲ့ဂိုင်းဖြစ်ပြီးအမေရိကန်သမ္မတတူဦးဖြစ်တဲ့ဂျော့ဂျ်ဝါရှင်တန်အပါအဝင်နေပယ်ကနအသီးသီးကနာမည်ကျော်သူတွေအမြောက်အများပါဝင်ခဲ့တဲ့ဂိုင်းဖြစ်တာကြောင့်နာမည်ကျော်ကြားလာခဲ့တဲ့ဂိုင်းလို့လည်းသိရပါတယ်။အဲဒီဂိုင်းရဲ့အဓိကလှုပ်ဆောင်ချက်တွေကိုဘယ်သူမှတတ်အမပြောနိုင်ကြပါဘူး။ဝိဇာအတက်ပညာဂိုင်းလို့တော့တချို့
ဒီတော့ခံရရင်မိသွားမှာဆိုတဲ့အတွက်နယ်မြေကျန်းနေတရဲချောက်တဲ့လာရောက်သူတွေကိုခေါင်းဖြတ်တဲ့ဆိုပြီးတော့တည်င်းလွှဲချောက်လက်မှုတွေရှိခဲ့တာကြောင့်ဘရှူးခေါင်းဖြတ်တိုက်လို့နာမည်တွင်လာတာလို့တချို့ကတော့ပြောကြပါတယ်ပြည်ဦးလွေမျိုးရဲ့ကိုလိုနီခေတ်ဆောင်အုံတွေအကြောင်းကိုပြောမယ်ဆိုရင်တော့ ပြည်ဦးလွေမျိုးအတွင်းဝင်များရုံရဲ့မလှမ်းမကမ်းမှရှိတဲ့အင်အိုဂျီအကြောင်းကိုလည်းချန်ထားခဲ့လို့ရမယ်မထင်ပါဘူး။တရဲချောက်တဲလို့နာမည်ကြီးတဲ့မြဆိုင်ရောင်ဆိုင်အင်ကိုပိုအာယုံဆိုင်လာကြတဲ့အကြောင်းရင်းကတော့ဖြိုချလို့နေပါဒီအင်အိုဂျီကိုခဏခဏဖြိုချခဲ့ပေမဲ့ဖြိုချလို့မရတာကြောင့်ဖြစ်ပါတယ်။စုပေါင်းရုံဝင်အတွင်းမှတရှိရာကြောင့်ဖြိုချပြီးအသက်ဆောင်ဖို့လုပ်ခဲ့ပေမဲ့အဲဒ
ဒီနေ့ကတော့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 
Yeah.
မူလာဆာကမန္တလေးနန်းတွင်ထိုင်းမှတိစောက်ဖို့ရည်ရွယ်ခဲ့ပေမယ့်မေမျိုးမာနေထိုင်ကြတဲ့ဘရင်ခံနေအတွက်ဝစ်ပြုတ်ဖို့ဖျားကြောင်းလဲလိုအပ်တဲ့အတွက်ကြောင့်မေမျိုးမာပဲတိစောက်ဖြစ်ခဲ့တာလို့ဆိုပါတယ်။ဒါကြောင့်မို့လဲဘရင်ခံဖျားရှိခိုးကြောင်းလို့ခေါ်တွင်တာဖြစ်ပါတယ်။ဘရင်ခံအိမ်တော်အနီးမှာတည်ရှိပြီးတော့ရခိုင်ကဆုံးရှုံးပျက်စီးမှုတွေကိုပြန်လည်မွမ်းမံထားတဲ့အတွ
ဒီစာအင်ဂျီရဲ့မှာခရီးသွားဧည့်သည်တွေတက်ပုံရရင်ကတုံးနဲ့လူကြီးတယောက်ပါလာတဲ့အဖြစ်မျိုးတွေရှိခဲ့ပါတယ်။တချို့ကတော့ဒါဟာအဲ့ဒီအိမ်မှာနေထိုင်ခဲ့တဲ့ဘယင်ခံစာဟာကုတ်ဘက်လာဖြစ်တယ်လို့ကောက်ချက်ချကြပါတယ်။အခုညီမတို့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ပြည်ဦးလွင်မြို့မှာရှိတဲ့ကိုလိုနီအဆောက်အအုံငါးခုရွေးချယ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။လိုအပ်ချက်တ